ဒီဗီဒီယိုလက်ချာမှာ Grade 12သင်္ချာသင်ယူသည့် Chapter 1 Complex Number အကြောင်းကိုကျွန်တော်ဒီလောက်ဒီဗီဒီယိုမှာဆွေးနွေးတင်ပြသွားပါမယ်။အဲ့တော့ Complex Number ဆိုတာကျွန်တော်တို့အခုဒီနှစ်ထဲမှာကျွန်တော်တို့စပြီးတော့လေ့လာရမယ် Grade 12သင်ယူထဲမှာဒါ Chapter 1ဖြစ်ဒါသင်ယူထဲမှာပြည့်စုံပြီးတော့เนาะဆရာမတွေကျောင်းသားကျောင်းသူတွေလေ့လာဖို့အတွက်เนาะသင်ယူမှာဒါ Complex Number ဆိုတဲ့ခေါင်းစဉ်ကြီးပါဝင်နေပြီပေါ့เนาะအဲ့ဒီ complex number ကိုကျွန်တော်တို့ကတက္ကသိုလ်ပထမနှစ်လောက်မှာစပြီးတော့လေ့လာရတာပါ။ဟုတ်ပြီနော်။အဲ့တော့ဒီ complex number နဲ့ပတ်သက်ပြီးသင်ရိုးမှာတော့ဒါကတော့သူက imaginary number ပါ complex number ဘလို့ i ကဘလို့ဒါတွေကိုတန်းပြီးတော့ပြောထားတယ်။ real number တွေလေ့လာခဲ့တယ်ပေါ့နော်။အဲဒီမှာ imaginary number ကိုဘလို့ရောက်သွားလဲဘလို့အချိန်ဒီမှာရောက်သွားလဲဒါတွေကိုပဲပြောထားတယ်။အဲ့ဒီမှာသူက complex number နဲ့ပတ်သက်ပြီးတမိုင်းကြောင်းကိုတော့သူမပြောထားဘူးနော်။အတမိုင်းကြောင်းနေအခြေခံသိရမယ့်အချက်လက်တွေပေါ့เนาะအဲ့တော့ဒီဗီဒီယိုမှာကျွန်တော်ကအစအဦးဆုံးပိုင်းမှာဒီ complex number နဲ့ပတ်သက်ပြီးတော့ဘသူတွေတည်ထင်ခဲ့တာလဲပေါ့เนาะဘသူတွေစပြီးမိတ်ဆက်ခဲ့တာလဲဘသူတွေကဘလို့တင်ပြခဲ့တာလဲပေါ့เนาะဒါကျွန်တော်တို့တမိုင်းဆိုတော့သိရမယ်လीဒါ geometry ဆိုရင်လဲ geometry ရဲ့တမိုင်းကြောင်းကိုတော့နည်းနည်းပါးပါးသိရမယ်เนาะအဲ့တော့ကျွန်တော် complex number ရဲ့တမိုင်းကြောင်းကိုစပြီးတော့ကျွန်တော်ပြောမယ်အဲ့တော့ဒီသင်္ချာပညာရှင်တွေရဲ့သူတို့အဲ့ဒါလောက်ဆောင်ချက်တွေတော့ကျွန်တော်တို့သိဖို့လိုတာပေါ့เนาะအဲ့ပထမဦးဆုံးကျွန်တော်တို့စတင်ပြီးတော့မိတ်ဆက်တဲ့သူပေါ့နော်ပထမဦးဆုံးစတင်မိတ်ဆက်တဲ့သူပထမဦးဆုံးစတင်မိတ်ဆက်တဲ့သူပေါ့နော်စတင်မိတ်ဆက်လောက်ပဲရေးလိုက်တော့နော်အဲ complex number နဲ့ပတ်သက်ပြီးတော့ကျွန်တော်တို့နော်ပထမဦးဆုံးနေနဲ့စပြီး intro လုပ်ခဲ့တဲ့လူပေါ့နော်ဒါလူတွေကိုစပြီးတော့မိတ်ဆက်ခဲ့တဲ့လူကဘယ်သူလဲဆိုတော့ဂျီရိုလာမိုကာရာနိုဖြစ်ပါတယ်။ဒါအများစုကသူ့ကိုကာရာနိုလို့ပဲအလွယ်ဖတ်ကြတယ်ပေါ့နော်။အဲ့တော့သူကအီတလီသင်္ချာပညာရှင်တယောက်ပါ။အဲ့တော့သူ့ကို1500တခုနှစ်ကသူ့မွေးဖွားခဲ့ရပေါ့နော်။1586ခုနှစ်မှာသူကဆုံးမသွားခဲ့တယ်။သူကအီတလီသင်္ချာပညာရှင်တယောက်ပါ။သူက complex number နဲ့ပတ်သက်ပြီးတော့ပထမဦးဆုံးစတင်မိတ်ဆက်ခဲ့တဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်။နော်အီတလီသင်္ချာပညာရှင်ပါ။အဲနောက်တစ်ယောက်ကကြတော့ကျွန်တော်တို့ Raffi Bumbuli ဖြစ်ပါတယ် Raffi Bumbuli ကလည်းဟလာဒီဘက်က Girolamo Carano လိုပဲသူကလည်းအီတလီသင်္ချာပညာရှင်တယောက်ပါပဲအဲ့တော့သူကတော့ဘာကိုပြောခဲ့တာလဲဆိုတော့အိုင်ဆိုတဲ့သင်္ကေတကိုပေါ့နော်အိုင်ဆိုတဲ့သင်္ကေတကိုစတင်မိတ်ဆက်တဲ့သူစတင်မိတ်ဆက်နော်အိုင်ဆိုတဲ့သင်္ကေတကိုစတင်မိတ်ဆက်ခဲ့တဲ့လူဖြစ်ပါဟုတ်ပြီနော်အဲ့ဒါသူကကြတော့ Raffi Bumbuli ပါဟုတ်ပြီနော်သူကို1526ခုနှစ်မှာမွေးဖွားခဲ့ပြီးတော့1582ခုနှစ်မှာသူကဆုံးမသွားခဲ့တဲ့အီတလီသင်္ချာပညာရှင်တယောက်ပါနောက်တစ်ခုကကြတော့ Ebert Girard နောက်တစ်ဦးကနော် Ebert Girard ဖြစ်ပါတယ်နော် Ebert Girard ကကြတော့သူကဘယ်လိုဆွေးနွေးတင်ပြခဲ့လဲဆိုတော့အဲ solution impossible ဆိုပြီးတော့သူကပြောခဲ့တယ် solution impossibleမဖြစ်နိုင်တဲ့အဖြေတွေပေါ့မဖြစ်နိုင်တဲ့ရလက်တွေเนาะเนาะဒီလိုမျိုးသူကဆွေးနွေးတင်ပြခဲ့တယ်အဖက်ဂျီရော့ကเนาะသူက1595မှာမွေးပြီးတော့เนาะ1632ခုနှစ်မှာသူကเนาะဆုံးမသွားခဲ့တယ်သူကပြင်သစ်တင်ချာပညာရှင်မှာအဖက်ဂျီရော့ကเนาะ solution impossible ဆိုပြီးသူကဟာလာเนาะသူဆွေးနွေးတင်ပြခဲ့တယ်လူကျွန်တော်တို့ကဟာလာအများကြီးဟာလာရှေရှေဝေးဝေးတမိုင်းချောင်းကိုမပြောတော့ဘူးဟာလာသင်္ချာပညာရှင်တွေရဲ့လှုပ်ဆောင်ချက်တွေကိုအချင်းချုပ်ပြီးတော့ပဲပြောသွားတော့မယ်ပေါ့နော်ဟုတ်တယ်နောက်တစ်ဦးကကျတော့ Car British Cox ဖြစ်ပါတယ်နော် Car British Cox ကကျတော့သူကဂျာမန်သင်္ချာပညာရှင်တယောက်ပေါ့နော်သူကကျတော့ဘာလို့လုပ်ခဲ့တာလဲဆိုတော့ကျွန်တော်တို့ဒီနေ့ခေတ်ကျွန်တော်တို့ခေါ်နေတဲ့ complex number ဆိုတဲ့ဒီအခေါ်ဝေါ်ကိုစတင်ခေါ်ဝေါ်ပြီးတော့30ခဲ့တဲ့သူဖြစ်သူကတော့ဟလာတိကြတယ်ဗောနော်သူဒီနေ့ခေတ်ကျွန်တော်တို့ complex number ကိုဒါကျွန်တော်တို့ခေါ်တယ် complex number ဆိုတော့ကျွန်တော်တို့မဟုတ်ပါဘူးကျွန်တော်တို့ရဲ့ရှေ့မှာဟလာအများစုဒါခေါ်ခဲ့ကြတဲ့ဟာ complex number ဗောနော်ဒီခေါ်ဝေါ်ကိုစတင်ပြီးတော့ခေါ်ပြီးတော့30ခဲ့တဲ့လူကဘယ်သူလဲဆိုတော့ဂျာမန်သင်္ချာပညာရှင်ဖြစ်ပါတယ်သူ့နာမည်က Car British Cox ဖြစ်ပါတယ်သူကအလားတခြားသင်္ချာဖီးတွေမှာလည်းတော်တော်များများသိပါတယ်ဒါကျွန်တ
ျွန်တော်တို့ဟလာပေါင်းတဲ့နေရာတွေမှာ cost addition တွေပါနေတယ်ဒါအိုလံပစ်တွေပါနေမှာဆိုရင်လည်းလေ့လာရတယ်သူနဲ့ပတ်သက်ပြီးသူ့တော့တိတ်ပြီးတော့မစိမ့်ပါဘူးเนาะတော်တော်များများသိကြမယ်လို့တော့ထင်ပါတယ်ဒီဘက်ကသုံးကတော့မသိသေးဘူးဆိုရင်တော့တေချာလေးတာမှတ်ထားပါဘောเนาะအဲ့ဒါ तू ကသူ့မွေးဖွားခဲ့တာကဒါ1989ခုနှစ်မှာမွေးဖွားခဲ့ပြီးတော့သူတည်ဆုံးသွားခဲ့တာက1855မှာသူတည်ဆုံးသွားခဲ့ပါတယ်အဲသူကဒီနေ့ခေတ်ကျွန်တော်တို့ခေါ်နေတဲ့ complex number ဆိုတဲ့အခေါ်ဝေါ်ကိုစတင်သုံးဆွဲခဲ့တဲ့လူဟာလာစတင်ခေါ်ပြီးတော့စတင်သုံးဆွဲခဲ့တဲ့လူဖြစ်ပါတယ်ဟုတ်ပြီနော်ပြန်ပြောမယ်နော်ပထမဦးဆုံးလူကဒီ complex number နဲ့ပတ်သက်ပြီးတော့စတင်ပြီးတော့သူကပထမဦးဆုံးမိတ်ဆက်ခဲ့တဲ့လူနော်နောက်တစ်ယောက်က i ဆိုတဲ့သင်္ကေတကိုစတင်မိတ်ဆက်ခဲ့တဲ့လူ rafi ဘုံမူလီနောက် evg ရောကကြတော့ solution impossible ဆိုပြီးတော့သူကနော်မိတ်ဆက်ခဲ့တယ်နောက်တစ်ယောက်ကကြတော့ car british ကောက်ကကြတော့ဒီနေ့ခေတ်ခေါ်တဲ့ complex number ခေါ်ဖို့ကိုသူကနော်ခေါ်ဝတ်သုံးဆွဲခဲ့တယ်ပေါ့နော်ပထမဦးဆုံးအဲ့တော့ကျွန်တော်တို့ကဒါအခြေခံပညာအလဲတန်းအထက်တန်းလောက်မှာဒါကျွန်တော်တို့ကကိန်းစစ် level ထဲမှာပဲကျွန်တော်တို့လေ့လာခဲ့ကြတယ်ပေါ့နော် real number လို့ခေါ်တဲ့ကိန်းစစ် level ထဲမှာပဲကျွန်တော်တို့လေ့လာခဲ့ကြတယ်အရီယာနံပါတ်ကိုကျွန်တော်တို့အားတစ်လုံးနဲ့မရေးပါဘူးဒီလိုမျိုးနှစ်ထပ်ပုံစံနဲ့သူ့ရဲ့ sample ကိုရေးပါတယ်အရီယာနံပါတ်ဆိုတော့ကျွန်တော်တို့ gain set များပါဗျာ gain set ကတော့ကျွန်တော်တို့ဒါသိတယ်သူ့ကိုဟလာเนาะလွယ်လွယ်ကူကူကျွန်တော်တို့เนาะအထိပ်ပဲဖွင့်တတ်ဖို့တော့လိုတယ်ပေါ့เนาะဘယ်လိုမျိုးဖွင့်ရမလဲဆိုတော့ကျွန်တော်တို့ gain set မြင်းနေပေါ့เนาะ gain set မြင်းတစ်ချောင်းဆွဲလိုက်မယ်ဗျာ gain မြင်းတစ်ချောင်းဆွဲလိုက်တယ်ဒါ gain မြင်းလေး real number line လေးလीကျွန်တော်တို့သိတာပဲအလဲမှာ3ရရှိရဗျာ3ရအပေါင်းလဲမဟုတ်ဘူးနှုတ်လဲမဟုတ်ဘူးတုံညာရဲ့ဘယ်ဘက်မှာအနှုတ်တယ်တုံညာညာဘက်မှာအပေါင်းနေအဲ့ဒီပုံမှာကျွန်တော်တို့နံပါတ်လိုင်းပုံမှာအမှတ်ကလေးရှိတယ်လေဟာလာအဲ့ဒီနံပါတ်လိုင်းပုံမှာအမှတ်ကလေးတစ်ဆက်ချလိုက်တိုင်းသူ့မှာကိုယ်ပိုင်တန်မိုးဟာလာတိကျတဲ့တန်မိုးတစ်ခုစီရှိတယ်နော်အဲ့တော့အမှတ်ကလေးတစ်ဆက်ချတိုင်းချတိုင်းမှာဂိမ်းစစ်တွေဖြစ်တဲ့အကြောင်းမျိုးဂိမ်းစစ်တွေကိုကျွန်တော်တို့ကရည်တွက်လို့မရဘူးဂိမ်းစစ်တွေကအများကြီးပါပဲနော်အဲဂိမ်းစစ်တွေကိုကျွန်တော်တို့အများကြီးလေ့လာခဲ့ကြတယ်နော် A7 နဲ့3ပေါ် 1.36 ပေါ် -5-0.125 တို့နောက် 3/4 တို့ √2 တို့ -4/5 တို့ဟာလာဒါတွေအကုန်လုံးကကျွန်တော်တို့ဂိမ်းစစ်တွေပေါ့နော် sorry တနည်းအားဖြင့်ကျွန်တော်တို့ real number ဆိုတာကဒါ irrational rational number နဲ့ irrational number ကိုပေါင်းစပ်ပြီးလေ့လာတယ်လို့ပြောလို့ရနော်အဲ့တော့ကျွန်တော်တို့ကအခြေခံမှာပေါ့နော်ကျွန်တော်တို့ဒီအခြေခံပညာအထက်တန်းမှာပေါ့နော်ကျွန်တော်တို့နှစ်ထပ် equation တွေဖြည့်ရှင်းတဲ့အခါမှာကျွန်တော်တို့ဒါခဏခဏဒါကျွန်တော်တို့တွေ့ရတယ်เนาะအဲဘာလို့တွေ့ရတာလဲဆိုတော့ကျွန်တော်တို့အဲကျွန်တော်ပြောပြမယ်เนาะနှစ်ထပ် equation တွေကိုဖြည့်ရှင်းတဲ့အခါမှာဘာလေးတွေတွားပြီးတော့တွေ့ရလဲကျွန်တော်ဒီဘက်မှာပြလိုက်မယ်เนาะအဲ့လဲဆိုကျွန်တော်တို့အဲဆိုပါတော့ x square minus 9 equal 0အဲ့တော့သူ့ကိုရှင်းမယ်ပေါ့ဒါတော့ x နေရာမှာဘာတဲ့ညာဘက်က0နဲ့ညီမလဲပေါ့ဒါဆိုရင်ကျွန်တော်တို့ရှင်းရတယ် x square equal to square ဟိုက9ပေါ့နော် x equal to plus or minus square root of 9ပေါ့နော်ဒါဆိုရင် x equal to plus or minus square root of 3ဆိုပြီးတော့ဒါရဟုတ်ပြီနော်ဒါဂိမ်းစစ်နေပေတယ်မှာကျွန်တော်လေ့လာเนาะနောက်ထပ်ညီမြချင်းလေးတွေကိုဒီလိုမျိုးကျွန်တော်တို့လေ့လာခဲ့နောက်တစ်ခုပြเนาะဒါလေးတွေကျွန်တော်တို့အများအားတွေ့ရတာလीဟာလာနောက်တစ်ခုကဘာလဲဆိုတော့အဲဆိုလိုတဲ့အဓိပ္ပာယ်ကเนาะ x tan mod က plus or minus နဲ့ရတယ် x နေရာမှာအပေါင်းထည့်လဲဟိုဘက်က3ညနဲ့ညီတယ်ဒါဘယ်ဘက်ကိုရှင်း x နေရာမှာ negative 3ထည့်လဲညာဘက်က3ညနဲ့ညီတယ်ဆိုတော့အဓိပ္ပာယ်လीအဲ့တော့အကဲအင်းများများကျွန်တော်တို့ x ဟာလာ square plus negative ဒီ minus ညာမှာ plus ဖြစ်သွားရင်ဘယ်လိုဖြစ်သွားမလဲပေါ့เนาะဒါဆို x square equal to negative 9ဖြစ်သွားမှာเนาะဒါဆို x square အဲတခါတိုင်းလုပ်လိုက်တော့မယ်အဲ square root of negative 9 plus or minus ဖြစ်သွားမှာအဲ့ဒီမှာကျွန်တော်တို့ကဟာလာကျွန်တော်တို့အခြေခံပညာအထက်တန်းမှာဆိုရင်လေဒီညာမှာရင်ရက်လိုက်ကြတယ်လေ x ဒါ belong to ဆိုတာပါဝင်တာเนาะဒီလိုချစ်ချလိုက် not belong to real number ဟာလာเนาะအက်တန်မိုးတွေရတဲ့ဂိမ်းစစ်ထဲမှာမရှိပါဘူးတဲ့အားထဲမှာမရှိဘူးဗျာဂိမ်းစစ် level ထဲမှာမရှိဘူးသူကဘယ်ရောက်သွားလဲဆိုတော့ imaginary level ထဲကိုရောက်သွားတယ်ဒါမဲ့အများစုကတော့ဒါဂိမ်းရောင်ပိုင်းကိုရောက်သွားတယ်ဂိမ်းရောင်ဖြစ်သွားပြီပေါ့နော်ဂိမ်းစစ် level ထဲမှာမရှိတော့ဘူးလို့ပြောတင်ကြတဲ့လူကအနေပါတယ်ဒါเนาะဒီမှာရက်ပြီးတော့ဒီလိုပဲရေးလိုက်တယ်တချို့ကဒီမှာရက်ပြီးဘာမှတော့မရေးဘူးဒ
တကယ်တော့ဒီမှာရက်ပြီးွားရေဆိုတာကိန်းစစ်ထဲမှာမပါဝင်ဘူးပေါ့နော်ကိန်းစစ်ထဲမှာမပါဝင်ဘူးပေါ့နော်ဘီလောင်းတူကပါဝင်တယ်နော်ဘီလောင်းတူဆိုမပါဝင်ဘူးပေါ့နော်အဲ့တော့ဘယ်ထဲရောက်သွားလဲဆိုတော့ကိန်းရောင်နယ်ပယ်ထဲကိုရောက်သွားတယ်လေ imaginary number ဆိုတော့ကျွန်တော်တို့ကိန်းရောင်ပြောနေတာအမှန်တကယ်မရှိဘူးလောကနော်အမှန်တကယ်မရှိတဲ့ကောင်နော် real number ကကျတော့ကျွန်တော်ကိန်းစစ်နော်အဲ့မှာကျွန်တော်တို့အများဆုံးအဖြစ်ကျွန်တော်ပုံစံကြီးတွေ့တဲ့ခါကျရင်လုံးဝအဖြေကဆက်ရှင်းလို့မရတဲ့ခါမှာဒီနေရာမှာရက်သွားတဲ့အခြေခံပညာ10တန်းလောက်ထိယူနော်ဘာမှဆက်လုပ်လို့မရဘူးတင်းဦးမှာပြန်ထန်းထားတာကသူကကိန်းစစ်နယ်ပယ်ထိပဲသူကပြောထားတာ哦အဲ့တော့သူ့ကိုဗမာစပြီးတော့ဒီနေရာကနေစပြီးတွက်လို့ရတော့လဲဆိုတော့ကျွန်တော်တို့အဲတက္ကသိုလ်ပထမနှစ်မှာတင်းချမီဂျာယူတဲ့လူတွေဆိုရင်ဒါသိပါတယ်ဆက်ပြီးတော့ကျွန်တော်တို့အိုင်နဲ့ဆက်ပြီးတော့တွက်သွားတာမျိုးလေးပေါ့နော်ဒါတော့ထပါတော့အနောက်ရှေ့မှာဆက်ပြီးပြောမှာမလို့မပြောတော့ဘူးเนาะအဲ့တော့ဒီမှာကျွန်တော်တို့ရက်သွားတယ်နောက်ထပ်ဆက်ရှင်းလို့ရတာကကျွန်တော်တို့ imaginary number ပါเนาะ imaginary number i နဲ့ပတ်သက်ပြီးတော့နားလည်ထားရင်ဒါဆက်ရှင်းလို့ရတယ်အခြေခံပညာအထက်တန်းမှာတော့ဒါဘာမှကျွန်တော်တို့ဆက်ရှင်းလို့မရတော့ဘူးเนาะဒီတိုင်းပဲထားခဲ့တာပေါ့เนาะဟုတ်ပြီเนาะဟုတ်ပြီဒါဆို imaginary number အောက်မှာကြည့်အောင် imaginary number ဆိုတာကိန်းရောင်ပေါ့เนาะတကယ်ကျွန်တော်တို့တကယ်ပြင်မလောကမှာဒါလုံးဝမရှိဘူးတကယ်မရှိတဲ့ဟာကြီးနော်တကယ်ပြင်ကလောကမှာကျွန်တော်တို့ကလုံးဝမရှိဘူးကိန်းရောင်ကလေနော်တကယ်ပြင်မှာလောကမှာမရှိဘူးနော်အဲသူ့ကိုကြတော့ရှေ့ဆုံးကအိုင်ကိုယူပြီးတော့ကျွန်တော်တို့သင်္ကေတလေးနေနဲ့ဒီလိုသတ်မှတ်တာ imaginary number ကိုလေဟလာကိန်းရောင်ပေါ့နော်အဲသူ့ကိုအိမ်စမယ်အနေနဲ့ imaginary number ဘယ်လိုဟာလဲဆိုတော့ square root of negative 2 square root of negative 20အဲနောက်ကောမှာ2 multiply square root of negative 5နော်now ကျွန်တော်တို့ minus 5 i ပေါ့နော်ဒါတွေကကျွန်တော်တို့ answer က imaginary number ကိုကျွန်တော်တို့ကအိမ်စမယ်ကျွန်တော်တို့ပြထားတာအိမ်စမယ်ကျွန်တော်ပြထားတာပေါ့နော်အဲနောက်တစ်ခုကကျွန်တော်တို့ဘာလဲဆိုတော့နော်သူ့ရဲ့အဓိပ္ပာယ်သတ်မှတ်ချက်လေးပေါ့နော်အဓိပ္ပာယ်သတ်မှတ်ချက်လေးတစ်ခုနော်သူ့ကိုကျွန်တော်တို့က unit imaginary number လို့ခေါ်တယ်အောက်ကဟာလေးကိုနော် i square equal to negative 1နော်နောက်တစ်ခုကကျတော့ i ကိုထားခဲ့တယ်နှစ်ထပ်ကတစ်ဖက်သွားတော့ဟုတ်လား square root က negative 1 i square က negative 1 i ကိုနှစ်ထပ်တင်ရင်เนาะ i ကိုနှစ်ထပ်တင်ရင် i ဆိုတာ imaginary number ကိုပြောတာ i ကိုနှစ်ထပ်တင်ရင်အနှုတ်ကင်းရတယ်ဟုတ်ပြီเนาะနောက်တစ်ခုကကြတော့ minus 1ကို root ရှာရင် i ရတယ်ဒါအပြန်အလှန်မှန်တယ်ဗောနော်အဲ့ဒီကောင်ကကျွန်တော်တို့ unit imaginary number လို့ပြောထားတယ်เนาะ textbook မှာလည်းเนาะဟုတ်ပြီเนาะဟုတ်ပြီအဲ့တော့ဒီအခြေအနေလေးကတော့ဒါဒီလိုပဲမှိုင်တော့ဒီလိုပဲတည်မှာပေါ့အဲ့ဒီကောင်လေးကိုဟိုသူကျွန်တော်တို့မှတ်လို့အဆင်ပြေအောင်ကျွန်တော်တို့ဒီမှာကျွန်တော်ကဒီဘက်မှာအဲကျွန်တော်ဒီလိုလေးလုပ်ပြမယ်အဲဘာလဲဆိုတော့ကျွန်တော်တို့ဟာလာအပေါင်းကိုနှစ်ထပ်တင်ရင်အပေါင်းကိုနှစ်ထပ်တင်ရင်အပေါင်းပဲရတယ်ဗျာဒါတည်ပြီးစားပဲအနှုတ်ကိန်းကိုနှစ်ထပ်တင်ရင်လည်းကျွန်တော်တို့ဘာရလဲဆိုတော့အပေါင်းပဲရတယ်ကောင်းပြီဒါဆိုကျွန်တော်တို့ဟာလာဟာလာဘာလုပ်မလဲဆိုတော့အဲ့တော့ဒီအပေါင်းကိုကျွန်တော်တို့က root ရှာလိုက်ရင် square root of plus ပေါ့နော်တန်ဖိုးတစ်ခုရှိတယ်ဆိုပါလို့ဘာရမှာလဲဆိုတော့ဟောဒီ plus နဲ့ minus နဲ့ရမှာဖြစ်ပါတယ်တနည်းအားဖြင့် plus or minus 1နားလည်မယ်ထင်တယ်နော်ပြန်ပြောမယ်နော်အပေါင်းကိန်းတစ်ခုကိုနှစ်ထပ်တင်ရင်အပေါင်းကိန်းပဲရမယ်အနှုတ်ကိန်းတစ်ခုကိုနှစ်ထပ်တင်ရင်လည်းအပေါင်းကိန်းရမယ်ဒါဆိုရင်နှစ်ထပ်ကနေတစ်ဖက်ကိုသွားရင်အပေါင်းကိန်းတွေပေါ် root တင်လိုက်တဲ့ခါမှာအဖြေကအပေါင်းတန်ဖိုးဆိုရင် root တွေကနေထွက်ပြီးလူရည်ရနေထွက်မှာအပေါင်းတမျိုးဆိုရင်အပေါင်းတမျိုးအနှုတ်တမျိုးထွက်လာမယ်ပေါ့နော်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ကဒီ unit imaginary number လေးကိုစစောကတော့ unit imaginary number လေးကိုစဉ်းစားကြည့်တော့မယ်နော်အဲဘယ်လိုစဉ်းစားကြည့်မှာလဲဆိုတော့နော်အဲကျွန်တော်တို့နော်ဒီဘယ်လက္ခဏာကိုများနှစ်ထပ်တင်ရင်နော်ဟုတ်ပြီနော်ဘယ်လက္ခဏာကိုများကျွန်တော်နှစ်ထပ်တင်အနှုတ်ရမလဲဆိုတာစဉ်းစားမှာလीဒီမှာသူက i square ကိုနှစ်ထပ်တင် -1 ရတယ်တဲ့ -1 ရတယ်တဲ့နော်အဲ့တော့ကျွန်တော်တို့ကဒီမှာအပေါင်းကိုနှစ်ထပ်တင်လဲအပေါင်းအနှုတ်ကိုနှစ်ထပ်တင်လဲအပေါင်းကျွန်တော်တို့မှာရှိတဲ့ဟာလာ operation က၄မျိုးအပေါင်းလို့မြောက်စားတယ်မှာအမြောက်နဲ့စားရတော့ထားပါတော့အပေါင်းကိုနှစ်ထပ်တင်အပေါင်းအနှုတ်ကိုနှစ်ထပ်တင်လဲအပေါင်းအဲ့တော့ဟာလာကျွန်တော်တို့ဘယ်လက္ခဏာကိုနှစ်ထပ်တင်အနှုတ်ရမယ်ဆိုတော့ဘယ်သင်္ချာပညာရှင်မှမထီထင်ခဲ့ဘူးလीအဲ့တော့ဒါကုသဘောနဲ့ကိုလည်းစဉ်းစားတာမဟုတ်ဘူးပညာရှင်တွေကသတ်မှတ်ခဲ့တာပဲဘာလဲဆိုတော့ဘယ်လက္ခဏာကိုများနှစ်ထပ်တင်ကျွန်တော်တို့ဟာလာအနှုတ်ရမှာလဲဆိုတော့စဉ်းစားမှာเนาะတကယ်တော့အပေါင်းတွေရနေတယ်ဒါကြောင့်အပေါင်းကို root ရှာ plus or minus ရတယ်ဟုတ်ပြီဒါဟာကျွန်တော်တို့ပြင်မလောကမှာလုံးဝမရှိဘူးလीအပေါင်းကိုတင်လဲနှစ်ထပ်တင်လဲအပေါင်းအနှုတ်ကိုနှစ်ထပ်တင်လဲအပေါင်းဆိုတော့ဘယ်လက္ခဏာကိုနှစ်ထပ်တင်ရင်အနှုတ်ရမှာလဲဆိုတော့ဆိုတော့မေးခွန်းဟာဒါပြင်မလောကမှာ
လုံးဝမရှိပါဘူးဒါဆိုရင်သိက္ခာပညာရှင်တွေကအဲ့ဒါဆိုရင်เนี่ยအိုင်ကိုသာလင်ကျွန်တော်တို့နှစ်ထပ်တင်လိုက်ပါဗောနော် i square ဗောနော် i square ကိုနှစ်ထပ်တင်လိုက်ပါတဲ့အဲ့ဒါဆိုရင်ကျွန်တော်တို့က minus 1 minus ရမယ်ဗောနော် minus 1ဗောနော်ဒါဆိုအနှုတ်ကင်းရမယ်ဟုတ်ပြီနော်အဲ့ဒီကနေသူကဖြစ်သွားတာကကျွန်တော်တို့ i ကိုသူ့ကိုဒီလိုပုံစံမျိုး root ပြန်ရှာတဲ့အခါမှာ i equal to square root of negative 1ဖြစ်သွားတယ်ဟုတ်ပြီနော်နားလည်မယ်ထင်တယ်ဟုတ်ပြီနော်ဒီဒီနားလည်မယ်ထင်ပါတယ်ဟိုကျွန်တော်ဆက်ပြီးတော့ကျွန်တော်ပြောရင်နေတယ်အဲဘာလဲဆိုတော့နော်ဒါကဒါပါတော့ဂျန်ကြီးတဲ့ဟာလေးအရင်ကျွန်တော်တို့ original notation ကိုတစ်ချက်ပြောဦးမယ်နော်အရင် original notation ori gineal original notationNotedi1 notation i original notation ကဘာလဲဆိုတော့ i order လေးဖြစ်တယ်เนาะ i order လေးပါအဲဒါ greek အက္ခရာเนาะ greek အက္ခရာဒီမှာကျွန်တော်ကြည့်လိုက် google ခောက်ပြထားတယ် i order ဆိုတော့တွေ့မှာထင်ပါတယ် small letter လေးเนาะဒီဘက်ကအသေးလေးဒီဟာလေးပါအဲ့လေးကျွန်တော်ယူလိုက်မယ်เนาะအဲ့တော့ဒီနားမှာကျွန်တော်ချရေးလိုက်မယ်เนาะအဲ့တော့ဒါလေးက greek အက္ခရာ i order ရဲ့သင်ကြတာလေးပါဒါ i original notation က greek အခရ i order လေးဒါလေးကိုလူတွေကအလွယ်ကျွန်တော်တို့ i ပုံစံနဲ့ရေးတာပေါ့နော်ဒါပါပဲဒါ the greek letter i order ဖြစ်တယ်နော်သူ့ကိုဖတ်တဲ့အခါကျရင်ကျွန်တော်တို့က i order လို့ဖတ်တယ် i o t i order လို့ဖတ်တယ်ဒါ greek letter ကြီးနော် small letter နော် capital letter i n g ဒါကျွန်တော်တို့လက်တွေ့ကျွန်တော်အင်္ဂလိပ်စာမှာသုံးနေတဲ့ i ပုံစံမျိုးနော်ဟုတ်ပြီနော်ဒါဆိုကျွန်တော်တို့ဒီပေါ့เนาะ imaginary number အပိုင်းကိုတော့ဒါနားလည်သွားပြီလို့ထင်တယ်ဟုတ်ပြီအဲနောက်တစ်ခုကကျွန်တော်တို့ဘာကိုဆက်လေ့လာမှာလဲဆိုတော့ complex number ကိုဆက်ပြီးတော့လေ့လာအခုကြမှာเนาะ c o m p l e h complex and u n b ရ number complex number ကိုဆက်ပြီးတော့လေ့လာเนาะဟုတ်ပြီအဲ့တော့ complex number ဆိုတာ complex ဆိုတာရှုပ်ထွေးတာပေါ့เนาะရှုပ်ထွေးတဲ့ကိန်းကြီးလို့ဘာသာသွားပြန်ရင်မှားပါလိမ့်မယ်နော်ကွန်ပလက်ဆိုတာကျွန်တော်တို့ရှုပ်ထွေးခက်ခဲစေတယ်ဆိုတဲ့အဓိပ္ပာယ်ကိုဆိုလိုတာမဟုတ်ဘူးသူဒီကျွန်တော်တို့ဘာကိုပြောထားတာလဲဆိုတော့ကိန်းစစ်ပိုင်းနဲ့ကိန်းရောင်ပိုင်းပေါ့နော်ဒီနှစ်ပိုင်းကိုသာနေရောနှောပြီးတော့ဖော်ပြထားတဲ့နီလန်တစ်မျိုးတနည်းအားဖြင့်ပေါင်းစည်းပြီးဖော်ပြထားတဲ့နီလန်တစ်မျိုးသာလည်းဖြစ်တယ်ပြန်ပြောမယ်နော်ကွန်ပလက်နံပါတ်ဆိုတာကျွန်တော်တို့ရှုပ်ထွေးခက်ခဲစေတဲ့ကောင်ဟာလားရှုပ်ထွေးသောကိန်းအဲတချို့ဘာသာပြန်နေကြတာဒီလိုမျိုးမဟုတ်ဘူးနော်complex number ဆိုတာဒါကိန်းစစ်ပိုင်းနဲ့ကိန်းရောင်ပိုင်းနှစ်ခုကိုပေါင်းစည်းပြီးတော့ဖော်ပြတဲ့နည်းတစ်မျိုးသာလည်းဖြစ်တယ်။ဟုတ်ပြီနော်။အဲ့တော့ a complex number နော် complex number တစ်ခုကတဲ့ is a combination ပေါင်းစည်းထားခြင်းတစ်မျိုးပါတဲ့။ဘယ်သူတွေဘယ်သူတွေပေါင်းမှာလဲဆိုတော့ of a real number and ပြီးတော့ imaginary number ကိန်းစစ်ပိုင်းနဲ့ကိန်းရောင်ပိုင်းနှစ်ပိုင်းကိုသာလည်းပေါင်းစည်းထားတဲ့ကျွန်တော်တို့ကောင်ကိုကျွန်တော်တို့က complex number လို့ခေါ်တာဖြစ်ပါတယ်။ဟုတ်ပြီနော်။အော်ဘီဒီဒီနားလည်မယ်လို့ထင်ပါတယ်နော်အော်ဘီနောက်ကျွန်တော်တို့သိရမယ့်ဟာလေးတွေရှိတယ်အင်ဇမယ်အားဖြင့် complex number လေးကိုအောက်မှာပြနော်အင်ဇမယ်ကြည့်အောင်ဆိုတော့ကျွန်တော်တို့အဲ့ဒီမှာ 5+3i ပေါ့အဲ့ဒါ complex number ကြီးနော်အဲ့ဒီမှာဒီ5တစ်လုံးလေးကိုကျွန်တော်တို့က real number လို့ခေါ်တယ်နော် real number လို့ခေါ်တယ်ဒီ i နားမှာ i နဲ့တွဲထားတဲ့3ကိုကြတော့ imaginary number လို့ခေါ်တယ်။နော် imaginary number လို့ခေါ်တယ်။ imaginary number ဆိုဘာပိုင်းလဲဆိုတော့ကိန်းရောင်ပိုင်းပေါ့နော်။အဲဒီကိန်းစစ်ပိုင်းနဲ့ကိန်းရောင်ပိုင်းနှစ်ပိုင်းပေါ့နော်။အဲ့နှစ်ပိုင်းကိုနော်ပေါင်းစည်းထားတဲ့ကောင်ဟာလားအဲ့နှစ်ပိုင်းလုံးကိုကျွန်တော်တို့ကဘာလို့ခေါ်ရလဲဆိုတော့ complex number လို့ခေါ်တာနော်။ complex number လို့ခေါ်တာနားလည်မထင်နဲ့နော်အဲ့ဒီကိန်းစစ်ပိုင်းနဲ့ကိန်းရောင်ပိုင်းဒီနှစ်ပိုင်းလုံးကိုမှကျွန်တော်တို့ကဟာလား complex number လို့ခေါ်တာဟုတ်ပြီနော် 5 တစ်လုံးနဲ့ခေါ်တာလည်းမဟုတ်ဘူး 3i တစ်လုံးနဲ့ခေါ်တာလည်းမဟုတ်ဘူးဟုတ်ပြီနားလည်မထင်နဲ့အဲ့တော့နောက်ကျွန်တော် general form လေးထပ်ပြမယ် g n e r a l general f o r form general form အကယ်၍အဲ့ဒီ complex number ကိုကျွန်တော်တို့က z လို့အဓိပ္ပာယ်သတ်မှတ်ခဲ့ရင်ကျွန်တော်တို့ဆက်စပ် number နေရာမှာကျွန်တော်က general ပြတာဟုတ်လို့တချို့ a နဲ့ b နဲ့ပြကျွန်တော် x + yi နဲ့ပြလိုက်เนาะဟုတ်ပြီเนา
နားလည်မယ်ထင်တယ်နော်ဒါလေးက channel found လေးပေါ့နော်အဲ့ဒီမှာကျွန်တော်တို့အဲ့ဒီ act ကိုကျွန်တော်တို့ကဘာလဲ re i ရဲ့ဇက်ရဲ့ဒီလိုလေးရေးတယ် now y ကိုကြတော့ကျွန်တော်တို့ကဘယ်လိုရေးလဲဆိုတော့ i am နဲ့ဇက်နဲ့ဆိုပြီးတော့ရေးတယ်နော်ဒါဇက်ရဲ့နော် re ရဲ့အပိုင်းဇက်ရဲ့ imaginary အပိုင်းပေါ့နော်နော်ဇက်ရဲ့ကိန်းစစ်ပိုင်းဇက်ရဲ့ကိန်းအောင်ပိုင်းဇက်ဆိုတာဒါ complex number ကိုကျွန်တော်တို့ represent လုပ်တာအဲတချို့က double value တွေပိုင်းနဲ့ပြောပါတယ်ရပါတယ်စိုက်တန်နဲ့ပြောလို့ရတယ်ဟုတ်ပြီနော်ဇက်ရဲ့ကိန်းစစ်ပိုင်းဇက်ရဲ့ကိန်းအောင်ပိုင်းကျွန်တော်ဒီလိုမျိုးပြောတယ်နော်ဒါအတူကောက်အနေနဲ့ရေးထားတာပါကိန်းစစ်ပိုင်းကိန်းအောင်ပိုင်းနဲ့နော် real ဇက်နဲ့ဟဲ့လား imaginary ဇက်ပေါ့ဗျာဒါဒီလိုမျိုးခေါ်တာနော်အဲ့တော့အိမ်စမယ်အောက်မှာဆက်ပြီးတော့ပြောအောင်မယ်အိမ်စမယ်က1ဆိုပါလို့ကျွန်တော်တို့ z equal to 3 plus 4i ဖြစ်ခဲ့မှာဆိုရင်အဲ့မှာ real z နော် z ရဲ့ကိန်းစစ်ပိုင်းက3ဖြစ်တယ်နောက်တစ်ခါ z ရဲ့ imaginary အပိုင်းကနော်ကျွန်တော်တို့4ဖြစ်ပါတယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့အိမ်စမယ် 2 ဆိုပါလို့အင်းစမယ်2ဆိုပါလို့ z equal to 7 minus z ပေါ့နော်7 minus 5i ဆိုပါလို့ဒါဆိုရင် z ရဲ့ real ဘိုင်းကအဲ z ရဲ့ real ဘိုင်းက7နော်နောက်တစ်ခုက z ရဲ့ imaginary ဘိုင်းပေါ့နော်နော်သူကကျတော့ negative 5ဖြစ်ပါတယ်။ဟုတ်ပြီနော်။ဒီထိနားလည်မယ်လို့ထင်ပါတယ်။ဟုတ်ပြီကျွန်တော်ဒီဗီဒီယိုကိုကျွန်တော်ဒီလောက်မှာပဲရက်လိုက်တော့မှာမိနစ်တွေအများကြီးဆိုရင်ဒါတချို့ကကြည့်ဖို့ပြင်းရတယ်နည်းနည်းเนาะအဲ့တော့နောက်ဗီဒီယိုထပ်ဆက်ပါမယ်เนาะအဲ့ဒီဗီဒီယိုတော့ကျွန်တော်တို့ဒီလောက်ပါပဲเนาะ